ဒါကအောင်မြင်ရေးအကြောင်းမဟုတ်ပါဘူးခမားကိုခမားပြန်မြင်စေမဲ့အကြောင်းပါခမားမေ့နေတဲ့ခမားလုံနိုင်ခဲ့တဲ့အရာကိုပြောပြပေးချင်တာပါခမားဟာဘဝမှာအခက်ခဲဆုံးအရာကိုကြော်ဖြတ်ခဲ့ပြီလို့ပြောရင်ယုံမလားကျွန်တော်တို့တွေဘဝမှာခက်ခဲတဲ့အချိန်တွေကိုဖြတ်တန်းနေရတဲ့အခါနာမလုံနိုင်တော့ဘူးငါမှအားမရှိတော့ဘူးလို့ညီးတွားမိတတ်ကြတယ်ဒါပေမဲ့ခဏလောက်ပြန်စဉ်းစားကြည့်ပါဦးလူတစ်ယောက်ရဲ့ဘဝမှာအခက်ခဲဆုံးအချိန်အကြီးမားဆုံးစိန်ခေါ်မှုဆိုတာဘယ်ချိန်ကလဲအဲ့ဒါဟာကျွန်တော်တို့လမ်းဆက်လျှောက်ခဲ့တဲ့ကလေးဘဝအရွယ်တုန်းကပါစဉ်းစားကြည့်ပါဦးလူလောကတဲ့ရောက်ကစားဘာမှနားမလည်သေးတဲ့ကလေးငယ်လေးတစ်ယောက်ခြေထောက်ကြွက်သားလေးကမတတ်မှသေးဘူးဟန်ကျဲဆိုတာဘာမှမသိသေးဘူးကဘာမြေကြီးရဲ့ဆွဲငင်အား gravity ကိုစက်ကျင်ပြီးကိုယ်ခန္ဓာကိုယ်တစ်ခုလုံးကိုမတ်တက်ရပ်ဖို့ကြိုးစားရတာဟာအဲ့ဒီအရွယ်အတွက်ကမဖြစ်နိုင်လောက်အောင်ခက်ခဲတဲ့ mission တစ်ခုပါဒါပေမဲ့အဲ့ဒီတုန်းကကျွန်တော်ကမလုပ်ခဲ့ကြတယ်လေတစ်ချက်မတ်တက်ရတယ်လုံးငနဲ့လဲကြတယ်နာတယ်ငိုတယ်ဒါပေမဲ့တော့ပါပြီကွာငါလက်မလျှောက်တော့ပါဘူးဒီတိုင်းပဲလေးပဲထုတ်သွားတော့မယ်လို့စိတ်လျှော့လိုက်တဲ့ကလေးဘယ်နှယောက်ရှိလဲတယောက်မှမရှိပါဘူးလဲကျသွားရင်ပြန်ထတယ်တစ်ခါလဲရင်တစ်ခါပြန်ထတယ်အခါတရလဲရင်အခါတရပြန်ထတယ်ဒူးကောင်းတဲ့ပုံးပဲ့မယ်ဂျင်းမျက်စိတွေပုံးမယ်ခေါင်းနဲ့နားမယ်ဒါပေမဲ့လမ်းလျှောက်မယ်ဆိုတဲ့စိတ်တစ်ခုတည်းနဲ့ပဲကျွန်တော်တို့ကြိုးစားခဲ့ကြတယ်နောက်ဆုံးမှကျွန်တော်တို့လမ်းလျှောက်နိုင်ခဲ့ကြတယ်နောက်တော့အားထပ်ပူပြီးပြေးနိုင်ခဲ့ကြတယ်ဒါဟာဘာကိုပြနေတယ်ဆိုတော့ကျွန်တော်တို့ဟာမွေးကလေးကအရှုံးမပေးတတ်တဲ့ DNA တွေပါလာပြီးသားဆိုတာပါပဲကြီးပြင်းလာတဲ့အခါမှာတော့ပုံစံတွေပြောင်းသွားကြတယ်ကလေးအရွယ်တုန်းကရုပ်ပိုင်းဆိုင်ရာလဲကျမှုတွေကိုရင်ဆိုင်ခဲ့ရတာအခုလူကြီးအရွယ်မှာတော့စိတ်ပိုင်းဆိုင်ရာလဲပြိုကျမှုတွေကိုရင်ဆိုင်နေရတာရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာတော့ကွာခြားပါတယ်စီးပွားရေးအဆင်မပြေတာအခြေရေးအဆင်မပြေတာမိသားစုပြဿနာနိုင်ငံရေးမတည်ငြိမ်တာဒါတွေအားလုံးဟာကျွန်တော်တို့ကိုတွန်းလဲနေတဲ့အရာတွေပါပဲတချို့ကလဲကျသွားတဲ့အခါခလီဘွားတော်ကစိတ်တက်ကိုမေ့ပြီးငါအရှုံးပေးလိုက်တော့မယ်လို့တွေးမိကြတယ်ဒီမှာမိတ်ဆွေခမည်းဟာတစ်ချိန်လုံးကဘာအားကိုမှမရှိပဲကိုခြေထောက်ပေါ်ကိုရက်တည်နိုင်ဖို့အကြိမ်ကြိမ်လဲကျတာထိခိုက်ဒဏ်ရာရတာတွေကိုအကြိမ်ကြိမ်ကြောဖြတ်နိုင်ခဲ့တဲ့သူရေကောင်းတယောက်ဆိုတာမမေ့လိုက်ပါနဲ့အခက်အခဲဆိုတာလူတိုင်းရှိတာပါပဲဒါပေမဲ့ခဏပါပဲခမည်းကြားဖို့ပြီးသားစကားတစ်ခုကိုပြန်ပြောပါတယ်အစေလဲကျသွားတာကပြဿနာမဟုတ်ပါဘူးပြန်မထားပဲနေလိုက်မှသာပြဿနာပါဘဝကဘလောက်ပဲကြမ်းတမ်းပါစေကံတရားကဘလောက်ပဲမျက်နှာသာမပေးပါစေခမည်းမှာပြန်ထနိုင်တဲ့စွမ်းအားရှိပါတယ်ဘာအတိယာမှမရှိသေးတဲ့ခွန်အားနည်းနည်းပဲရှိသေးတဲ့ကလေးဘဝတုန်းကတောင်လွတ်နိုင်ခဲ့ရင်အခုလိုအတိညာဉ်နဲ့ခွန်အားတွေပြီးဆုံးနေတဲ့အချိန်မှာဘာလို့မကြော်ဖြတ်နိုင်ရမှာလဲအခက်အခဲတွေနဲ့တွေ့ရတဲ့အခါကိုလုံနိုင်ခဲ့တာတွေကိုပြန်တွေးကြည့်ပါဒီတော့ဖုံးတွေခါလိုက်ပါမြစ်ရည်တွေတုပ်လိုက်ပါပြီးရင်အသက်ပြင်းပြင်းရှူပြီးရှေ့ကိုဆက်ရောက်ပါခမည်းဟာခမည်းထင်တာတဲ့ပေါ်ပြီးတမ်းမပါတယ်လဲကြဘူးတာရှက်เสียမဟုတ်ဘူးပြန်မထတာကသာရှက်เสียပါဒီဗီဒီယိုလေးကိုသဘောကျတဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့ပြောပါရစေနောက်ထပ်ဗီဒီယိုလေးမှာပြန်ဆုံကြပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ